ตาดันนาดอนนิดนัทองอายาชาวเสพจีนีก็จะได้เกิดท้องตัวอย่างคนเสพสิคุณีตรีนยลลาบิจอนนี่เนี่ยนัทองเสพชาวคุณีเอาดูว่าละเสพเสียมาในด้านใดจีบอยู่ในขยายประเดี๋ยวนี้มีอยู่เชื่อกันเพียงอย่างถ้าดันจะเว้นด้วยเสียงจิมบับจุลอัติ อายุปาลกะพระหิตะเดนิอิสิโยมะเยลูอภัยเนกุตุบิอสิเจอภัยโดยธรรมปูชาทุธรรมะตะเป็นขันธ์ไหนประเดนิมิวอุทเวอองดอกเขมยามยามิวมะกาแฟเมตาสุมิวอุยะกเวปูจิอมิเนยเนสนีดอลาทเวมิ อมิงลาติยะกเวอุคโมเอดอลละละโมมีตาสุโรอิอมตะฐานะธรรมฐานะဖြစ်ဖြင့်ဟောကြအပ်တော်မိမိကိုယ်တိုင်မိမိဤယံသူမဖြစ်ပါစေနှင့်အကြောင်းတရားတည်သနာတော်ဒီနေ့ညတပါးသဖြင့်ခန္ဓာကိုယ်ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤ มหากรุณาโกโกอายุยืนกาติจุพะโสอัตโตวรณะปนามะอาทิตะกาถาโหยสุปูโซจิ้นภิสันติญญะยะอ๋อยอกัปปะโกติหิปิยะปะมียังกาลังกรณโตติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมากรุณิกัตตะตัตตา โยนาโทวินียะมยาสวาตัตตวาอิฉันนาสีปาลุลาตองดะกุมบงคาทะภิญนาถามีญาจินสินโดมยะพะยาติกัปปะโกติหิวิกะเรกะบาอะเยด้วยตินชาโดภิญตอนเล อเปมิยันยิตฺเวไตฏาพอปยาจิงงามะสวนไหนมาโตกาลังเลยะติญฉิงไถณีกะบาสีจาโตกาลัปปะโลโลกาหิตายะตัตตะโลกะอิอโจสีวะอโลงาอติโตกะราณิยุสสาอัตถะฉิไลเองกา เมตตาจีมาตมิตานินตถาสนิสัญญีหุเจติฐะเวงาตเวอสุอลุนไคยโนมุโรโกกรณโตพะยาภิยันยิตันโจโกอัตถุโตมุยาติภิภิเขรังละเจเมลุงอะตะสงละเยนะลุงไสวันกุรออิเปมัญญินโตกะดาวะดานันจิ่งพะมะสวายอดโตมุเกยาชาลิภิ มหากรุณีกัตตตตวะมะยินเวตาเกตุตนะฉิกิมากรุณาสิ้นผิดดอกมุโตดาตนะทัตตวินิยามะสวาตัตตวาอิฉันตาสีปาลุลาดองดะกุมบงคาทะภิญนาถามีญาโทสินโนมะพะยาอา นโมอยู่ที่เปียงเปาะมังโกเลียวฤกโรอยู่จุสิโกจินทีอัตถุเวเวตุสิ้นสิ้นมะตุยผิดบาสิตะดีมิมิโกไดมิมิอิยันตุมะผิดบาสิ ญาติพระเยสุมมะကိုယုံကြည်လေးစားအာကိုအာထားပြုကြတဲ့ဘုရားတာဝကတပည့်တရားဓမ္မများအနေနဲ့သစ္စာပြားရဲ့ဆုံးမတိုင်းနေထိုင်ခြင်းဖြင့်ဘဝမှာချမ်းသာဒုက္ခရရှိပြီး နောက်ဆုံးဘဝတန်တရာခရီးမှလွတ်မြောက်ပြီးနိဗ္ဗာန်တရားအောင်မျက်မှောက်ပြုနိုင်တဲ့အနေအထားမျိုးရောက်ရှိနိုင်တာဖြစ်တယ်။ဘဝခရီးရှောင်လန်းနေတဲ့အချိန်မှာလဲ
ခက်ခဲတွေပြမန်းဆင်းမှုတွေနဲ့နိုင်နေမြနဲ့ပြီးချမ်းသာဒုက္ခရရှိကပျော်ပျော်ရွှင်ရွှင်နဲ့ဘဝခရီးရှောင်လန်းနိုင်တဲ့ဆုံးမတွေကိုမြတ်စွာဘုရားဟောကြားတာဖြစ်တယ်မြတ်စွာဘုရားကတရဝရီကိုကတိနေဆိုတဲ့နေရာမှာဟိတေဘဝတ္တနေနအဟိတာသနိဝတ္တနေနတရဝရီရဲ့တဏ္ဍာမှာ ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်မဲ့အကြောင်းတရားတွေကိုဖြစ်အောင်လုပ်ဖို့ဆိုးကျိုးကိုဖြစ်ပွားစေတတ်တဲ့အကုသိုလ်တရားတွေကနောက်ဆုံးရှောင်ရှားဖို့ဆိုတဲ့ဒီနှစ်ချက်နဲ့အဓိကထားပြီးတော့တရဝရီတဏ္ဍာမှာကြားရောက်လာနိုင်တဲ့ဘေးရအန္တရာယ်တွေကိုကာကွယ်ဆောင်ရှောက်ကယ်တင်တာဒါဖြစ်တယ်။ စွမ်းနှစ်ခုကိုတုံးချပြီးတော့တရားတွေအခုကဲ့တင်နေဆိုတာလောကကြီးမှာဖြစ်နိုင်တဲ့အရာမရှိဘူး။လူတွေရဲ့စွမ်းအားတတ္တိတွေလူတွေရဲ့တဏ္ဍာမှာရှိတယ်။လူတိုင်းလူတိုင်းဟာတကယ်ကိုစစ်မှန်တဲ့အရေးချင်းဟာမိမိတို့ကိုယ်တိုင်ရဲ့တဏ္ဍာမှာသာရှိတယ်ဆိုတာကိုမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းမှတ်သားထားဖို့လို လူတိုင်းလူတိုင်းမှာအစွမ်းတတ္တိတွေရှိနေကြတာဖြစ်တယ်။သူအစွမ်းတတ္တိတွေကိုထက်မြက်အောင်လေ့ကျင့်ပေးခြင်းအားဖြင့်လူတွေဟာထူးချွန်တဲ့ပုဂ္ဂိုလ်အနေထားမျိုးရောက်နိုင်ကြတယ်ဆိုတာလူတိုင်းဟာလက်တွေ့အနေနဲ့ပြောဖရာလောင်းနေဆိုတာငကူကတာမန်လူတူမြတ်တာဖြစ်တယ်။ သို့သောကြီးမားတဲ့ရည်ရွယ်ချက်ကြိုးစားအထုံးမှုဆိုတဲ့လုံလဝီရိယပြင်းပြတဲ့စိတ်ဆန္ဒတွေနဲ့အများကျိုးကိုကတင်မယ်ဆိုတဲ့ရည်စူးချက်နဲ့လေ့ကျင့်ပြီးတော့ယူလိုက်တဲ့အခါမှာအမြင့်မြတ်ဆုံးပုဂ္ဂိုလ်ဖြစ်ကိုရောက်ရှိသွားတာဖြစ်တယ်။ အလုံးပုဂ္ဂိုလ်တွေဟာလည်းထို့တူပဲမိမိတို့တဏ္ဍာမှာရှိတဲ့အရည်ချင်းကိုမြင့်တင်ပေးခြင်းအပြင်တဏ္ဍာမှာချမ်းသာဒုက္ခရပြီးနောက်ဆုံးတဏ္ဍာဟောကလွတ်ကင်းသွားနိုင်တဲ့ဆွမ်းဆောင်မှုမျိုးတွေကိုရရှိမှာပဲဖြစ်တယ်ပေါ့ဆိုလိုတာက လူတွေရဲ့အစွမ်းတတ္တိဆိုတာအင်တာနယ်လို့ခေါ်တဲ့ကိုယ့်ရဲ့အစ္ဆဒတဏ္ဍမှာသာရှိတာဖြစ်တယ်။ပြင်ပကအကူအညီဆိုတာပေါ်ယံများတာဖြစ်တယ်။ဥပနိဒေယတတ္တိအနေနဲ့ပြောမယ်ဆိုရင်ဆရာသမားတို့မိဘတို့ပတ်ဝန်းကျင်တို့ဆိုတာတွေဟာ အထောက်အကူပြုတဲ့အရာများသာဖြစ်တော်တယ်။မိမိတို့တဏ္ဍာမှာရှိတဲ့ဆန္ဒမိမိတို့တဏ္ဍာမှာရှိတဲ့လုံလဝီရိယမိမိတို့ရဲ့စိတ်ဓာတ်မိမိတို့ရဲ့အသိပညာကိုလေ့ကျင့်မြင့်တင်ပေးခြင်းအပြင်မိမိတို့အလိုရှိတာအားလုံးကိုရရှိသွားနိုင်တယ်။လူတိုင်းလူတိုင်းဟာ ဒီလိုကိုယ့်ရဲ့အရည်ချင်းတွေကိုတိုးမြင့်ပေးခြင်းအပြင်ဘဝဟာတိုးမြင့်လာနိုင်တယ်။အေးတချို့ပုဂ္ဂိုလ်တွေကြတော့ကံကောင်းတယ်လို့ကိုယ့်ကိုပြောပြီးမကြိုးစားရဘဲနဲ့ဖြစ်လာတယ်လို့စိတ်ထဲမှာထင်မြင်ယူဆကြမှာဖြစ်တော့သို့တော့အခြေအနေတို့ကိုယ့်ရဲ့အရည်ချင်းတို့ဆိုတာဟာကြိုးစားလို့ ရထားတဲ့အရာတွေဒါဖြစ်တယ်ပေါ့ကံဆိုဒီမှာလဲကိုယ့်ရဲ့လုပ်ရတာဖြစ်တယ်ကံဆိုတာအကြောင်းတရားတစ်ခုအနေနဲ့သာမြတ်စွာဘုရားဟောတာကြီးပွားတိုးတက်မှုအတွက်ကံကိုမျှော်လင့်ဆောင်စားနေကြရမှာမဟုတ်ဘဲနဲ့လုံလဝီရိယရှိရှိနဲ့အသိဉာဏ်နဲ့စဉ်းစားဆင်ခြင်ပြီးတော့လုပ်ကြရမှာဖြစ်တယ်ပေါ့ ဒါမြတ်စွာဘုရားရဲ့အဆုံးအမဟာဒီတိုင်းပဲ
The Fedago Agoya Mamma Hofu Loga Ludareha. The Fedago Ago Lure, say Dicha, Pionya Muri Pitaja. Ramya Saviago, Burat Badawini Gogure, Sudima, Dinda, the Ku Yata, Gogure, Pit. Velo Dinda, Ne Gogure, the Lelo Solosia. Yes, of Yatanga Lanyon Soma Mu, Yashibu, go away. Did it, Mabu. Yes, of Yaga, Melodin, Nane, Lodin, Quetcha Hore, Joshi, Rane, Meshira, Hitane, Aida, Quetcha Hore. Every Quetcha Hore die. Hitago, Losaunaru, Ahidaru, Shaunaru, Sura, Mimikur, and Lower Ekisari, that's it. Yes, of Yaya, Song Yemu, ha. We must say at the Uye, Song Yemu, Muda, Pitti. Loya Maga, Mimi Kura, and Nalim Pitti. Tajamu, what other Nangisami, Piago, go where Bare, Lutsuraha. Aloha, me, Bamaloa, Wusura, Divo, to a go where be. Tishi beat it now, Jai, Ata, he, at the non Nato. Mimi di dalle, Mimi e goe a pietre. Ero, gogora in Josiah Malu, solure. A load of who, gogora in loa. Yes, of Yaga. The Mavara gatama, sincerely hot arashi. Don't be he, Kesa, a dappa. Eka da ro, the target da. The target da, sure. A sinla gone, bugum yadiha. Belunia may belutaya may baloa may bamloa budo. Lanyon biada susumara da pide. Don't may he kesa atapa. Menu kura inale. Josa atoja ma pide. Did you hold her? Lanyamu. Whatever that went to Rosin in it. Tigani kiji maleve. Pienya yi chim yin mabu. Tumyao Agoya Mamma, who could I Josa? Sivaus are two depo. Tumyago, Yolin Yama, Mobu, Kokura and Josa Atoa. Dodo, Tumyasi got Yare Suraha. A jangong yangong, Nisani, mule out the Tumyasi are ya. Kura and Lona Nari, Kokura and Josa Atom. T twin jansa, Nilanya, Sore die. Mimi do guru rai di twin bi. Go rai sin sa nyan ne lo ken sa ya cha. Da jam bu. Ji bwa do de chen ne sanda sura si ya me. Tu sanda si di a li wa zwa. Jo sa ato mu sura lo la wi li ya ye chi de. Jo sa ato de ka ma. A ke ke sura ma si u mu. Yi di ke sa we phi phi. A phu ti a ke ke. John Loazia, so I see. Every chamber, Satan Chankai Musura, ye cheated. Daddy Long Long Bilano, so a choke off him, Biomessi. Luria, Adinian, Sinsanya, Ubido, ye cheated. Josabi, so there, Sinsanya, and Loja, Mopit. Sana, we are Satan, we manda, so that D. Ye chinny. Good anama, she on Josa Jimshi. Aumye Musure Yalaku, Pansanya Market Pit. Nanga ye webjibit, Siwa ye webjibit, Lumu ye webjibit. Alongu Brahita Lungango, lonely chatter, Suraha. Mimido Kura and Josa Ato Mood in it, Dwaja Pit. Mimido Kura and Josa Ato Jar. And under Josa Ato Musure, Ye Chene, Gudanama Pillow. Good and a man, low and needed, ye chinney, good and cheese beer. Tite, do day on low. Mimi good and do day on low chinage. Mimi do lumio, Mimi do bada dadana. Mimi do ye, mune, Mimi do yagwet. Mimi do ye, dime be, soralo. Ludai, ludai, ha.
ကိုယ်ကိုယ်တိုင်းကောင်းအောင်ကြိုးစားအထောက်ချင်းဖြင့်များကောင်းမှုဖြစ်တယ်ဘယ်လိုလုပ်ဖယ်လုပ်လို့အိုင်ဒူးမိုင်းဘက်စ်ဆိုတဲ့ဆိုတိုင်းပဲကောင်းဆုံးဖြစ်အောင်လုပ်ကောင်းဆုံးအောင်ဖြစ်အောင်လုပ်ချင်းဖြင့်ရလကောင်းတွေကိုရရှိလာမှာဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ကလည်းကြိုးစားဖို့အားပေးရဟန်းတွေကိုဘယ်လောက်ထိခေါ်တော်ဆိုရင် ငါကိုယ်တိုင်ဟာဒီအသိဉာဏ်တစ်ခုရဖို့ရအတွက်အယုတ်ချေချေအရေခန်းခန်းကျိုးပန်းအထုတ်ခဲ့သည့်အတွက်ကြောင့်ဒီလိုထူးခြားတဲ့အဆင့်ကိုရရှိလာခဲ့တာဖြစ်တယ်။သင်တို့ကိုယ်တိုင်လည်းပဲကြိုးစားအထုတ်မယ်ဆိုရင်ဒီအဆင့်ကိုရမှာပဲလို့မြတ်စွာဘုရားကိုယ်တိုင်ကဒီလိုဟောတာ။အဲ့ဒီနေရာမှာမြတ်စွာဘုရားက ทุกข์ไรหาอฉีกันอจองนึกคู่บ่โหปุบพี่แล้วลุกขึ้นเลยสรุปบ่อยู่ดูฤทธิ์มัตตาทาผู้ยาก็กุตตลีตุธรรมีตุอัตตันทุฏฐิตาก้าวญูชันนะผู้ผิดสีไหนเนี่ยกฤษะမျိုးมาเบรม ยองเยตึนเด่งตัวได้สรว่าไม่ใช่เสียอู้ก้าวเนี่ยลุกโกลุกไล่ตาลุกถ่าเนี่ยปัดเสร็จพี่แล้วยองเยตึนเด่งหมู่ไม่ใช่เสียไม่ยองเยอ่ะอู้สรว่าเสร็จลุกออกมั้ยตู้ลุกออกมั้ยดิโลสุลุกออกป่ะเนาะกุตุสรว่าก้าวญูชันนะผู้ผิดปวาสิดะโฮซัน state ลุกขอก้าวญูชันนะฤดูผิดสิดะแต่อย่าเนี่ยปัดเสร็จล่ะรู้สิ เบโดมะกุตุโรงงานကိုยัดตัดเนะလို့ဆိုတာမျိုးမရှိဘူးမိမိတွေကောင်းကျိုးပဲဖြစ်စေတစ်ဖက်သားတွေရဲ့ကောင်းကျိုးပဲဖြစ်စေကောင်းကျိုးချမ်းသာရအောင်ကြိုးစားအထုတ်အဲ့လိုကြိုးစားအထုတ်မှုဆိုတဲ့กุตุကောင်းမှုအရာစကားနဲ့ပြောရင်กุตุကောင်းမှုเนาะကောင်းတဲ့လုပ်ငန်းတွေမှန်သမျှ ชินะอายะบีตอนลောက်ปีลูกไม่ใช่ผู้อเมยดาผิดสีลุกไก่นี่ดิดูรู้สู้แล้วกุตุสรว่าเปล่าเหมือนสวยหิตะหิตะสรอโจอิสีบัวก้อมเนี่ยตัวอาจารย์เตียวทุกข์ยาจีนอาจารย์ผู้หิตะลุกขอ အဲ့တော့ဟိတဆိုတာအကျိုးတရားမဟုတ်ဘူးအကြောင်းတရားသာဖြစ်တယ်အကျိုးတရားတွေကိုပွားစီတိုးတက်စေတတ်တဲ့အကြောင်းတရားစမတော့လူငယ်တယောက်ခြေပွားတိုးတက်ဖို့ဆိုတာလူကြီးသူမတွေရဲ့စကားကိုယုံသိလေးစားတယ်လိုက်နာတယ်ကြောင်းမမှန်တက်တယ်စာကျိုးစားတယ်လိမ့်လိမ့်မမှန်နေတယ်ဆိုတာဒါသူ့အတွက်ဟိတတွေပဲ အဲ့ဒီဟိတတွေပေါ်ဆောင်ခြင်းအပြည့်သူဟာဒုက္ခဆိုတာအောင်မြင်မှုရလဒ်ကိုရတယ်အဲ့ဒါကိုဆုလုပ်တယ်ဟိတဆိုတာတစ်ဖက်သားအတွက်အခြေအနေကောင်းနေဖြန့်တီးပေးတာအခြေအနေကောင်းဆိုတာမြေရန်ရှိတာမဟုတ်ဘူးယမနိုင်ငံနဲ့ပြောမယ်ဆိုရင်ယမနိုင်ငံရဲ့အခြေအနေကောင်းတစ်ခု ပြောရမယ်ဆိုရင်မြန်မာနိုင်ငံဟာမြေကောင်းရေကောင်းတွေပေါ်များကျွယ်ဝတဲ့နိုင်ငံဖြစ်တယ်မြေကြီးအောက်ကတရံဇာတာတွေအသာထားမြန်မာလူမျိုးတွေနေထိုင်ကြတဲ့မြေကြီးเนาะမြန်မာလူမျိုးတွေနေထိုင်နေတဲ့ပထဝီမြေကြီးမြေလွှာကြီးဟာ အမတန်ပြေဩဇာတွေကျွယ်ဝတဲ့မြေလွှာကြီးပဲဖြစ်တယ်နောက်တစ်ဖက်ကကြည့်လို့ရှိရင်ရာသီဥတုဖေပါပေးတယ်အလွန်ဆိုးရတဲ့ရာသီဥတုမရှိဘူးမြန်မာနိုင်ငံမှာရာသီဥတုကဆောင်းလွေမိုးဆိုတာလေးဟာတမန်တော်ပဲသူများနိုင်ငံဆောင်းဆိုတာစနိုးတွေဖုံးလို့မျက်တောင်မရှင်နိုင်ဘူးမြန်မာနိုင်ငံမှာစနိုးဖုံးတာမဟုတ်ဘူး
abahani ningli cahbilusin tipen dia pura malandi. Tujuan engan ini mas nuca pondoai bama saya lumiau. Jaman engan mas saunui musure jadi. Jaman lumiuri pansai thare di miosa piwale mici. Di luar sini kau si ni de. Jaman engan mas ไซไลเมปิ้วไลเมโซลูชั่นยามาลิมิวรีวาวาเลนินซายาโยมยามะกะโอชันเนตีนันนี่โหตะชานักงานนี่ยาวโลจั่วว่าชันน่ะเดเส้นญีจีตะคูเรอะตอมมาเวปี้နိုင်เนะโลပြောလို့ရတယ်ပေါ့ဒီနိုင်เนะဒါအချင်းနေကောင်းအဲ့ဒါကိုဟိတလို့ခေါ်တယ်တခြားနိုင်ငံတွေမှာစပါစု อิสราเอลโหลနိုင်ငံนี่ဟာအလွန်ကြိုးစားတယ်။ဘာကြောင့်စိုက်ပျိုးလို့မရတာတဲကန်တာတာ။တစ်ဖက်ကိုကြည့်လိုက်မယ်ဆိုရေငန်းနေပင်လယ်ပြင်ကြီးတစ်ဖက်ကတဲကန်တာတာ။အဲ့ထဲမှာဘယ်လိုလုပ်ဆက်ရအောင်ဆိုမြန်မာပြည်ကမြေလူဖြစ်အောင်သူကဖန်တီးရသေးတယ်။ပလတ်စတစ်ခံပြီးတော့ဩဇာရှိတဲ့မြေတွေကိုတင်း တင်ပြီးတဲ့အခါမှာစိုက်လို့ပြုလို့ရ။မြန်မာနိုင်ငံမှာဒီလိုမဟုတ်ဘူး။မြေကလည်းအကောင်း၊ရေကလည်းအချိုး၊ရာသီဥတုကလည်းအကောင်း။ဒီအတွင်းမှာဘာလို့နေတော့ဆိုလူတွေရဲ့ကြီးပွားလူတွေဆန္ဒ၊ကြိုးစားလူတွေဝီရိယ၊ကြိုးစားအထောက်အမှုဝီရိယ၊စိတ်ဓာတ်ကြံ့ခိုင်မှုနဲ့နီးပညာလို့ဆိုတဲ့ဝိမာန်တ။ဒီတရားတွေပေါင်းဆက်လိုက်မယ်ဆိုရင် မြန်မာလူမျိုးတွေဟာကောင်းမြတ်တဲ့ရစက်ကိုရလာမှာတေးချတယ်မြေကြီးတက်ခံလွယ်တခါတော့က400မှာဖတ်ဖူးတယ်မြန်မာလူမျိုးတွေပိုင်ဆိုင်တဲ့မြေဟာလူသန်းပေါင်း200 300ရမကကျွေးထားနိုင်တဲ့အနေအထားမျိုးဖြစ်အောင်မြေကြီးဟာကျယ်ဝန်းတယ်အဲ့ဒါလို့ကျယ်ဝန်းပြီးအဲ့ဒါလို့ ဧဩစာကျွဲဝလို့အေယာဝတီမြေကြီးကလည်းထိတ်ကနေအောက်ထောင်စီးဆင်းနေတယ်။ရမနိုင်ငံရဲ့အလဲဘိုးတဲတဲကနေပြီးစီးဆင်းနေတဲ့အေယာဝတီမြေကြီးဟာရေချိုးမြေကြီးတာဖြစ်တယ်။ရေချိုးယုံနေမကဘူး။တံမိုးရှိတဲ့နှုံးမြေတွေကိုပါဖြန့်ကျက်ပြီးတော့ပေးသွားလိုက်သေးတယ်ပေါ့။အဲ့ဒီလိုနိုင်ငံမျိုးမှမကြီးပွားဘူးဆိုရင်ဘယ်လိုနိုင်ငံမျိုးကြီးပွား။ မကြီးပွားဘူးဆိုလို့ရှိရင်အခြေအနေကဟိတဆိုတဲ့အခြေအနေကောင်းနေရှိတယ်။အဲ့ဒီနိုင်ငံမျိုးမကြီးပွားဘူးဆိုလို့ရှိရင်ဆန္ဒညံ့နေလို့ဝီရိယညံ့နေလို့စိတ်ဓာတ်တွေညံ့နေလို့အသိပညာတွေညံ့နေလို့ဆိုတဲ့အတွင်းအားတွေညံ့နေလို့သာဖြစ်တယ်ဆိုတာဒါသိကြပါ။အတွင်းအားတွေပြည့်ဝလာပြီဆိုရင်ကြီးပွားတော့တယ်။ဒါကြောင့်မို့ အင်တာနက်ကွန်ဒီရှင်းနဲ့အစ္စတာနက်ကွန်ဒီရှင်းတို့နှစ်ခုရှိအတွင်းနဲ့အပြင်နှစ်ခုပေါင်းဆက်အပြင်အနေနဲ့အလွန်ကောင်းတယ်အတွင်းအစ္စတာကောင်းအောင်ကြိုးစားပြုပြင်ပြောင်းလဲပေးခြင်းအားဖြင့်ကြီးပွားတိုးတက်သွားနိုင်တယ်လို့ပြောလို့ဆိုအဲ့ဒီလိုအနေအထားတစ်ခုကောင်းတာကိုဟိတလို့ခေါ်တယ်ပရာဟိတလုပ်ငန်းလုပ်တယ်ဆိုတာဟာလည်းပဲတစ်ဖက်သားရဲ့အခြေအနေကောင်းတွေကိုဖန်တီးပေးခြင်းမျှတာဖ
ါ်ဒုက္ခဆိုတာတိုက်ရိုက်ပေးလို့မရဘူးဟိတကိုသာဖန်တီးပေးလို့ရဒုက္ခဆိုတာဟိတကိုအကြောင်းပြုပြီးမှရတာဒါကြောင့်မို့ဟိတနဲ့ဒုက္ခဟာတွဲဖက်ပြီးတော့ထားရသော်ဘုရားပွင့်လာတာဟာတရားဝါရီရဲ့ဟိတဒုက္ခအတွက်လို့ဆိုဟိတဆိုတာပါလေရသော်ဘုရားကကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အကြောင်းတရားတွေကိုအထုတ်စေတယ်ဟိတထိုဟိတတွေကိုအထုတ်စေခြင်းအားဖြင့်လူတိုင်းလူတိုင်းတရားတိုင်းတရားတိုင်းဟာဒုက္ခဆိုတဲ့ရလတ်ကိုပိုင်ဆိုင်ကြမှာဖြစ်တယ်။ဟောဟိတနဲ့ဒုက္ခဟိတမလုပ်ဘဲဒုက္ခမရဘူး။ဒုက္ခဆိုတာတိုက်ရိုက်ပေးလို့မရဘူး။တိုက်ရိုက်ပေးလို့ရရင်ကိုသားသမီးကိုပညာတတ်ကြီးလုပ်လို့ရမှာပေါ့။ပညာတတ်အောင်လုပ်မပေးနိုင်ဘူး။
တော့မိဘတွေလုတ်ပေးနိုင်တာပါတော့ចောင်းកောင်းកောင်းထားပေးမယ်ဆရာកောင်းកောင်းစီအပ်မယ်ငွေကြေးတဲ့နာအတုံးချပြီးတော့စာကြိုးစားခိုင်းမယ်ဒီတဲ့ပို့လာမပို့ဒါသမီးကိုယ်တိုင်ကကြိုးစားပါမှပညာထက်ဆိုတာဖြစ်တယ်ဟောအတွင်းအပြင်နှစ်ခုမိဘကအပြင်ကိုသာလုံနိုင်တယ်အတွင်းလုံလို့မရ ဒါကြောင့်အတွင်းဟာအမှန်တမ်းအရေးကြီးတယ်လို့အပြင်ကဟိတဘလောက်ကောင်းနေနေအတွင်းဟိတချွေးနေလို့ရှင်ဒုက္ခဆိုတဲ့ရဇက်ကိုရမှာမဟုတ်ဘူးဆိုတာကိုတော့ဆွဲဆွဲမြဲမြဲမှတ်ဖို့ပေါ့ဒါကြောင့်မို့ဒီကနေ့ရသော်ဘုရားရဲ့အဆုံးအမတရားတော်တွေကိုဟောပြောတဲ့အခါမှာအကြောင်းအရာတစ်ခုဥတည်ပြီးတော့ပြောဖို့မိမိကိုယ်တိုင် မိမိရဲ့ရန်သူမဖြစ်ပါစေနဲ့ဆိုတာကိုယ်မှာဟိတတွေရှိပါလေထိုဟိတတွေကိုလက်တူရှုလို့အာဟိတတွေကိုဖော်ဆောင်နေမယ်ဆိုရင်ကိုယ့်ကိုယ်ရန်သူဖြစ်နေတာနဲ့တူတူပဲကိုယ့်ကိုဖြစ်စည်းတာတန်ကိုတန်ဖြက်တန်ခြေတက်ဆိုတာတန်ကဖြစ်ပေါ်လာတဲ့ တန်ခြေသည်တန်ကိုပြန်စားတယ်မိမိရဲ့အရေးချင်းဉာဏ်ဖြစ်မှုမမယွင်ယွင်လုံးမှုမမယွင်ယွင်တွေးတော်ဉာဏ်စီမှုပြောဆိုမှုလုံးမှုတွေဟာတန်ခြေကတန်ကိုဖြတ်တယ်လို့ကိုလောက်ရတည်းကကိုယ့်ကိုပြန်ဖြတ်စည်းတယ်လို့သူတို့ဆိုလို့တယ်ပေါ့အဲ့ဒါကိုယ့်ကိုပြန်ပြီးရန်သူဖြစ်နေတယ်အဓိပ္ပာယ်ရရသောဘုရားဟောတဲ့ဒေသနာတစ်ပုဒ်ကိုစဉ်းစားကြည့် လူတွေကအမှတ်တမဲ့နေလို့ရှိရင်မသိဘူးဒါကြောင့်မို့စဉ်းစားအချက်နှစ်ချက်ကိုစဉ်းစားငါဟာဒီကနေ့လူဖြစ်နေတယ်အသိဉာဏ်ရှိတဲ့လူသားတယောက်ဖြစ်နေပြီစဉ်းရင်သုံးသပ်ကြည့်ငါဟာငါလို့ရကြောင်ငါကိုယ်ကိုယ်ရန်သူများဖြစ်နေသလားသို့မဟုတ်ငါဟာငါဘဝကိုအကျိုးပြုတဲ့ငါရဲ့မိတ်ဆွေဖြစ်သလားဒီနေရာမှာရန်သူဆိုတာ ပျက်စီးအောင်လှုပ်တာမှန်တယ်များရန်သူအကျိုးပြုတာကမိတ်ဆွေတချို့ပုဂ္ဂိုလ်တွေဟာကိုယ့်ကိုပျက်စီးအောင်လှုပ်တာတချို့ပုဂ္ဂိုလ်တွေဟာကိုယ့်ကိုချီးပွားအောင်လှုပ်တာအဲ့တော့ကိုယ့်ကိုပျက်စီးအောင်လှုပ်ရင်ရန်သူကကိုယ့်ကိုလှုပ်တယ်လို့ကိုယ့်ကိုလှုပ်ချင်းကြောင့်မိမိကိုယ်တိုင်ဟာပျက်စီးရတယ်အဲ့တော့တခြားရန်သူကြောင့်ပျက်စီးတာမဟုတ်ဘဲနဲ့ မိမိကိုယ်တိုင်ကမိမိရဲ့ရန်သူဖြစ်ပြီးပျက်စီးသွားတယ်လို့သူတို့ဆိုတယ်အဲ့တော့မိမိကိုယ်တိုင်ကမိမိရဲ့မိတ်ဆွေခေါင်းဖြစ်ကလားသူများတွေမိတ်ဆွေကိုယ့်ရဲ့မိတ်ဆွေဟုတ်တာမဟုတ်တာအသာထားကိုယ်ကိုယ်တိုင်ကကိုယ့်ရဲ့မိတ်ဆွေဖြစ်လားကိုယ်ကိုယ်တိုင်ဟာကိုယ့်ရဲ့ရန်သူများဖြစ်နေမလားဆိုတာအလေးနဲ့သာစဉ်းစားကြည့်ဒါမှအပြင်ပြောမယ်ဆိုရင် ကိုယ့်ကိုယ်ဟာကိုယ့်ရဲ့ရန်သူဖြစ်ပါမလားလို့ပြောကောင်းပြောလိုက်ကိုဟာကိုယ့်ရဲ့မိတ်ဆွေပဲလို့ဒီလိုထင်ကောင်းထင်လိုက်အလွယ်လေးရဲ့တွေးကြည့်လိုက်လူတယောက်ဟာကြည်ပွားတုတ်တဲ့ချင်းတယ်ဒါပေမဲ့လို့အယက်သေးစားမူရင်းစေးဝါးတွေသုံးစွဲတယ်အယက်သေးစားတောက်စားသည့်အတွက်ကြောင့်ဒီပုဂ္ဂိုလ်ဟာ အကျင့်တိလာပိုင်းဆိုင်ရာပထမရော်နေလာတယ်။နောက်ပိုင်းရောက်တဲ့အခါကျမ်းမာရေးတွေထိခိုက်လာတယ်။အတုံးဖြုံးနေများလာပြီးကျမ်းမာရေးထိခိုက်တယ်၊စီပွားရေးထိခိုက်လာတယ်။နောက်ဆုံးမှာအရက်ကြောင့်အသေးထိပ်ပြီးတော့အသေးကွဲသေးရတဲ့ဆိုတယ်။အဲ့တော့ဒီလူကဘယ်သူကတတ်တာရောလို့ဆိုတာသူကဘယ်သူလောက်တာလဲ။ သူကသူလောက်တယ်။ရန်သူတယောက်ကသေစေခြင်းလို့တတ်လိုက်တဲ့အတက်ခံရတဲ့လူလိုပဲ။ဒီလူဟာသူကသူပြန်တတ်တဲ့အထိပဲရောက်တယ်ပေါ့။ဒါကြောင့်မို့မိမိကိုယ်တိုင်မိမိရဲ့ရန်သူဖြစ်တယ်ဆိုတာကိုယ့်ရဲ့လောက်ရကကိုယ့်ကိုပြန်တတ်နေလို့ရှိရင်ဒါကိုယ့်ရန်သူပဲဖြစ်တယ်။ကိုယ်မိတ်ဆွေဖြစ်တယ်ဆိုလို့ရှိရင်လူတယောက်ဟာမကောင်းမှုဒုစရိုက်တွေရှောင်တယ် လေးလေးမာမာနေတဲ့စီပွားရေးကြိုးစားအထောက်တယ်မိကောင်းဆွေကောင်းနေနဲ့ပေါင်းတယ်အဲ့ဒါလိုလုပ်လို့ရှိရင်ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်း
ကျမကြီးတွေဆွေယုံမှုမရှိဘူးခုံတဲ့နေပြည့်ရွံ့တာမရှိဘူးလူတွေမှာလူဝင်ဆန်းတဲ့ပုဂ္ဂိုလ်လူတော်လူကောင်းတယောက်ဖြစ်ရောက်တယ်အဲ့ဒါဘယ်သူလောက်တာတော့လို့ဆိုကိုယ့်ကိုယ်ပဲလောက်တာအဲ့ဒါကြတော့ကိုယ့်ကိုယ်မိတ်ဆွေလို့မိမိကိုယ်တိုင်ဒီပင်နဲ့မိတ်ဆွေជីပွားတုတ်တဲ့မှုလောက်တယ်ကိုជីပွားသွားတာဟာကိုယ့်ရဲ့ကြိုးစားမှုပဲအဲ့တော့ဒီနေ့မှာရသော်ရားသခင်ကိုရောမြတ
มันเส้นสัตว์ทัดเด็ดอธิปัญญามันสิเด็ดปกุฎโทมีดาลูกคนโทมีดาเส้นสัญญาณลงว่ามันสิเด็ดพาลาไม่ยุ่ยเรียดีฮะอธิปัญญาลงว่าเกี่ยมเรียไม่ยุ่ยเรียพาลูกดูอเมติเนวะอัตนา มิมิกูไรมิมิเยยันดูพิชปีโรสรันติพวามาตัวลานิทัยเนี่ยแต่ชายยันดูมโหผู้กัวกูเวพิชสีนี่จ้ะตั้งหมดตั้งพิชตั้งจีเตตั้งจีเตตั้งหัวพิชสระตั้งยิ่งก็ตั้งหัวพิชตลอดเวทบุกุเรียกูเยลูยากากูพิชสีนี่เลยมิมิกูไรนี่ด่าเลยมิมิยันดูพิช กระนั้นตาปะปะกันกรรมยังหอดีกระดูกกระเพาะอจูบไปเลยสิลองขยันขึ้นเด็กโซจูบไปได้เด็กเอาดันจาร์เด็กเลือดดีกูเลือดดีเด็กเอาดันจาร์เด็กเลือดดีมาเก่าเนี่ยเลือดดีเลือดเชียบสิทุลุยอาจารย์โซจูรีอาจารย์นี่กูสิยาวละกูไม่ยอมเสียใจมือสุดเลยโซจูรีกูไม่ยอม วิเศษว่าส่วนนี้ได้ปกุฎยาวดีมุ่ยเสวายโซโจกุขายมาพิจิตรไม่เอาสิเช่นเนี้ยเสียดูขารีกุศิยาวละมาเป็นพิจิตรเอร่ามีบีกูเรงะมีมีเยียนดูพิจิตรแต่ชายเยียนดูมโหผู้ดาวยศพยาตติปีบีร์ขอจาระเป็นพิจิตรแล้วถ้าเกิดดีตนาโรจิเมสุน เส้นสัญญาณสีเด็บกูเรียกเราเขาหน้าเรียกเราในที่ตัวเจ้ามิมิกูเรียกมิมิเย่ไม่สวยพิเศษไปหรอกเขาโยชนาเรียบีจีบวานในชาเรลูที่เราได้ไปยาดปะเอร้องกูไม่สวยละกูเย่ไม่สวยละกูเย่ยันดูละสระเมื่อเส้นยันต้องได้เจียมยันดูเนี่ยไม่สวยสระเขาโยปีดูสิยันดู ไม่สวยโซโจพี่บอกสิยันดูกูตั้งนามมาเก่าเนี่ยจูรีพิเศษเดียร์ยันดูว่าเราถ้าทำพิเศษปะก่อนโยชนาลีพิลาดมียาไม่สวยเอกุญีดาพิเศษแล้วจะมูกูตั้งนามมาเก่าจูรีพิบอกล้านในวิสุโรชิงาฮางาเอยันดูพี่ในวิลูกกูเส้นหน้าจิ กูพิเศษเลยสุดเลยเลวยาดีฮะบารีเนอุบมาดูร้อนสุดว่าเป็นนี่ว่าเป็นอุติสิเลยจูบเองอ่ะจูบเป็นนี่เป็นจูบเป็นตีเลยปีเป็นอ่ะอดีตตีเลยสิปีเป็นตีเลยงับย้อนเป็นอ่ะงับย้อนทีดีงับย้อนเป็นอุตัดเลยที่เราสุดพลังวิเกิดเลยหันตัว หันติพลังเวลุพลังนัลลังอดีกะงับย้อนเป็นอุตัดอดีกะว่าเป็นจูเป็นอุตัดโอ้มะเก่าเนี่ยเลวยะมะเก่าเนี่ยสิทธะกะทุ่มมะเก่าเนี่ยสิทธะสิเดบุกุพิสีเดลุดูรู้สูรู้เลยปุ๊ แล้วจะมาลูกพออีเรื่อยๆมันจะไม่มีใจอยากบุว่าอย่าละเรียกมาอดีตยังอุดมช้าไหมอุดมช้าบีงาดีงากูเรงงาเย่ยันดูไม่ใช่เอาเนียไหมงาดีงาเย่ไม่สวยยินช้าตามเชียไหมลูกที่ลูกนั่งดูสิ่งนี้มูลวัดเด็กบ่
เออเออรู้ไม่สวยผิดอ๋อนี่แม้สรุษิบลูเนี่ยกูก็ได้หากูยังไม่สวยยันดูมาผิดบลูเนี่ยมันเลยสวยยะสาวยาขอทาราชีอาจารย์เนี่ยสิเปลี่ยนสัญญานั่นน่ะปะปีนะตันอยู่สิกูก็ตันมูชิเดอ๋อกูก็ตันมูชิดูผิด ลีซาเมกูกูลีซาเมกูกูเมียนโนเมกูบอกว่ากูจะมูทาร์เรสุดเลยดูเดียวค่ะนั่นน่ะปั๊บปีนั่นตันยุสิกูอยากใส่เทมากูเนี่ยดุยดีกูเนี่ยเปียวดีกูเนี่ยเลวยัดดีไม่ใช่ป่าสิเนี่ยกูไม่ใจรู้กูน่าละ กูไม่ใจเลยมะก้าวน่าละกูใจเองก้าวน่ะมะก้าวน่าเนี่ยก้าวน่าผ่านเนี่ยใจดำเลยตอนนั้นคือยาเบี้ยวแม่สิก้าวเนี่ยลูกลามะก้าวเนี่ยลูกลาผ่านเนี่ยใจดำยาดูรู้สูรุษีนั่นแต่งกันมันก็ตั้งตาดูฉันก็ตัวอนุตตะปฏิ มะก้าวเนี่ยเลิกสุดละเลิกปีโลชินสิบปูยาเลยเลิกปีโลชินสิบปูเนียเลยเจ้าลันเนียเลยสู้ยี่เนียเลยที่เรามุ่ยเสวะธรรมมุ่ยเสวะตรงนี้สิบปูเนียไปเลยไปรอพังคามรู้ไปรอบาลูกามสิบปูอะมาหัวเราเลิกทาร์เรื่องสิบปูอะยังกัดเดียวอนุตตะปฏิ เนี่ยเราใส่เทมาปูนี่ไอ้กองยังไม่เอียสักกองยังไม่ใส่ลงโยมุตุใส่เทมาไปรอมาไม่ชิวชาวคณะใจลำชันเนี่ยเลยนี่ทำอยู่ก็ลูกทารเรื่อยๆก็กูเปลี่ยนชาวบีรู้สิปูเนี่ยเอร่าเรื่องมันก้าวยัตตาอัตุมุขโรดังวิปปะกันปฏิเดวดีจูปอลาเรียกข้ามา ใช้ชีวิตเองงูอยู่บีรอกอาจารย์กูเจ๊ไม่คันใจอะไรอันเลวมิวอะไรอันเลวมิวหามะก้าวเนี่ยเลวทุลุสุลุลเลวบีเอ็นใส่ปูยาเลยอาจารย์ปอลาเลยรัศบอลาบีสุลุษิโซจูกูเจ๊ไม่คันใจอะไรอันเลวมิวมะก้าวเนี่ยเลวทุลุมาแล้วเด็กกูว่ามะก้าวเนี่ยเลวดี กูที่ไกลเดือดตัวว่าที่ไกลกูพิสิทธิ์เลยตัวว่าพิสิทธิ์นั่นอุลงกูพิสิทธิ์ได้อากูดูรีตัวพ่อสิทธิ์ได้มะก้าวเนี่ยเป็นการรีตัวพ่อปีก้าวนาเรียบมาตัวมาสวยแต่มะก้าวเนี่ยเลวรู้ตั้มมัดมะก้าวเนี่ยดูมะก้าวเนี่ยเบี้ยวมะก้าวเนี่ยเลวดีรู้ตั้มมัดสันเนี่ยตั้มมัดปีรอกูกูเซนเซนนาจี กูจะจูบอยู่เลยเล่าละจูบมาอยู่เลยจูบอยู่เลยสุดเลยเนี่ยมาเยี่ยชีจูบอยู่เลยเล่าละทาวราเขาเนี่ยเล่าละเอเรลูสิ่งนี้ตรงเดียวชีบุด้วยเดี๋ยวเป็นเขาเนี่ยเล่าสุดละบ้านเนี่ยเบี้ยวระรู้รู้สึกเดินสักกันมันกระตันตาดูยังกัดว่านานุจับ เขาเนี่ยเลิกสุราเลิกปีเองไปร้องมาเสียบปูยาบูเลยเอาเด้ตีลาเศร้าลูกมีเศร้าเนี่ยตีลาโอจอมอยู่บีร์เสียบปูอะไรไม่ใช่ฐานะเขาหมู่เลิกเด้เลิกปีเองเสียบปูอะไรไม่ใช่กรรมฐานไทยเนี่ยไทยบีเสียบปูอะไรไม่ใช่ไรได้เลิกเด้เลิกเด้เลิกมีดีด้วยจังเสียบปูอะไรไม่ใช่ก่อนอยู่ชั้นไหนอะไรเลิกดีเลิกไรท่า เพราะฉะนั้นฉันไม่รู้เดชใช่ไหมเลยรู้ปีเดียวมาเลยใช่ไหมปุยาวุยันตาปฏิโตตุเมโนวิปปะกรรมปฏิเดวดีรู้สับปอลาเดข้าจะรอเลยนี่ใช่ปีที่ฟิ้งอาจารย์กูอยากสิขันใจอะไรเออเราปีใช่ไหมปุยาวุวันตานี้อะไรอาจารย์พ่อเองเลยว่ามีวันตานขันใจอะไรสุดเราไม่เอาเขาเนี่ยเราดูคน
เออกูว่ามากาวเนี่ยลุดิลุดผุลุกูแลไม่ที่ไกลผุตรัวกูแลไม่ที่ไกลผุนูดาลงแลไม่ที่ไกลผุกาวเนี่ยลุเอริกาวเนี่ยลุมากาวเนี่ยลุสรว่าควัจฉาติปิรกูกูกูญัณโนปิตัมโมทัตตะเดลุเดียวตีนั่นน่ะปัปเปนะตันยุสิกูกูมากาวน่ะฤเนี่ยเบร้อมาไม่ด้วยมิใส่เน มะก้าวเนี่ยด้วยดิไม่ด้วยมีบ่มะก้าวเนี่ยอเปียวดิไม่เปียวมีบ่มะก้าวเนี่ยอลุดิไม่ลงมีบ่ทินทินซ้อๆอ่ะมั้ยเออกุลุยะก้าวเนี่ยลุดิโลสุลุได้ป่ะยัสสะพะยาบาเจ้ามะก้าวน่ะฤเนี่ยไม่ด้วยมีสิเนี่ยหลุเปียวโดหลุซอนาหิตังทุลบังหอติทุกขังทุกขตากาลีนา มันมันไม่แก้มหาธาตุเลิกได้ปกติอย่างนี้เนี่ยฉันน่ะทุกข์ยาผู้สรแล้วไม่รู้ตัวตัวกนิเคมาหลุดได้ก็ด้วยกองด้วยเลยมหาธาตุเลิกได้หลุดได้จีบวานนี่แหละหลุดเปล่ากองเปล่าเลยเอ๊ะอาจารย์เสียมหาผู้ตะคณะมาอศีลปีนี่ได้รู้สิอจุปอราเนี่ยตะไยเนี่ยทุกข์อย่างเอ้าก็เมษวาพยาบาเนี่ยရှင်းปะတော့นะสวย ติสุขีรังวะมุสติหนวนุสระညစ်ပြီးရင်ညစ်ပြီးချင်းချင်းမသွားဘူးဒိဉ္ဉင်ဖြစ်မသွားဘူးအချင်းကြာမှဒိဉ္ဉင်ဖြစ်တယ်အဲ့တော့หนวนุဟာညစ်ပြီးကစားမှာဒိဉ္ဉင်မဖြစ်တယ်လို့ကုသိုလ်ကောင်းအကုသိုလ်ဟာလည်းပဲလုတ်ပြီးကစားမှာကောင်းကျိုးချမ်း ဆိုးတဲ့အကျိုးကိုမပေးသေးဘူးတဲ့မပေးသေးတော့အတိတ်ဘဝကလောက်ခဲ့တဲ့ကုသိုလ်ကံရဲ့အကျိုးလေးကိုခံစားနေရတာကိုဒီအကုသိုလ်လောကကြီးပွားနေတယ်လို့စိတ်ထဲမှာဒီလိုထင်တာတဲ့ရသော်ဗျာဒေသနာတော်ဒီမှာဆုံးမပြီးတတိပေးထားတာအထင်မလွဲဘူးလွဲမှားထက်တယ်ပေါ့တချို့ကမျက်စိလေးမျက်တောင်လေးတစ်ဆုံးကိုမကြည့်နဲ့ မတုံဝမင်းရတီဘာလို့ရဝပပနပစ္စတိမကောင်းမှုအဟုသူအကျိုးမပေးသေးလို့ရှင်အတိညာမရှိတဲ့ပုဂ္ဂိုလ်ဟာပြားတကားလို့ချိုးတယ်လို့စိတ်ထဲမှာထင်ပြီးတော့လုပ်နေတာတဲ့ယထာသပစ္စတိပါပံဘာလို့ဒုက္ခနေကစ္စတိအကျိုးတရားမှုဖြစ်လာပြီဆိုရင်တော့အဲ့ဒီကြရင်တော့ဒုက္ခရောက်ပြီးသားမှတ်ပြီးတော့ ဥပမာဘာနဲ့တူတော့ဆိုရင်အစိတ်ခတ်ထားတဲ့အရက်ချိုနဲ့လာသရန်တူတယ်ချိုမြပြီးအနံကောင်းတဲ့ပြီးရအရက်ဆိုတာဆိုအဲ့ဒီမှာအစိတ်ခတ်ထားစိတ်ခတ်ထားတာကိုစိတ်ခတ်ထားမှမသိလို့တောက်လိုက်တယ် ဝင်သွားတဲ့အချိန်လေးမှာရှာပေါ်မှာဖြတ်သွားတော့ကြိုက်တဲ့လူဖို့ရတာရှိတယ်။ကောင်းတယ်။အေးမကြခင်မဲ့အစိတ်ကအလုတ်လုတ်လာပြီဆိုတဲ့အချိန်ကြရင်အမလေးအလူလေးဖြစ်လာပြီ။အသက်ပါဆုံးရှုံးသွားတယ်။အဲ့ဒါမျိုးလိုပဲအကုသို့အလုတ်ဆိုတာအကျိုးမပေးသေးရင်ပြားတကလူချိုးနေတတ်တယ်တဲ့။အကျိုးပေးပြီဆိုရင်တော့ဒုက္ခရောက်ပြီလို့ဆိုလို့ရပေါ့။ ဒါကြောင့်မြတ်စွာဘုရားနာဟိတံသူလပံဟောတိသူခံဒုက္ခတာကာရိနာမောထာလုံးပြီးချမ်းသာဒုက္ခရဖို့ဆိုတာပုံမှန်အားဖြင့်မဖြစ်နိုင်ဘူးတဲ့ခဲရင်တဲ့ဒါကြောင့်မို့လို့ကိုယ်မကောင်းတာကိုမလုံးမိဖို့ထင်းသေးဆောင်ဆောင်အောင်မဲလို့ဒီလိုဟောတာပေါ့နော်အဲ့ဒါကိုယ့်ကိုမိမိကိုယ်တိုင်မိမိရဲ့ ရန်သူမဖြစ်အောင်နေတာထိုင်တာပဲဖြစ်တယ်အကယ်၍သာမကောင်းမှုတွေလုပ်မယ်ဆိုရင်ကိုဟာကိုယ့်ရဲ့ရန်သူဖြစ်သွားကိုဖြစ်ခြင်းနဲ့ကြီးပွားတုတ်တဲ့မှုလို့ကိုဖြစ်ခြင်းနဲ့ကောင်းကျိုးချမ်းသာတို့ဘယ်တော့မှရမှာမဟုတ်ဘူးကိုယ့်ရဲ့ရန်သူဖြစ်သွားပြီးတော့ကိုဟာကိုယ့်ကိုရန်သူလို့ပြုခြင်းနဲ့အနေထားမျိုးတစ်ခုရောက်သွားနိုင်တယ်လို့ဒီလိုဆိုတယ်
ยะสาพยาก็บวชตะคุอสงที่อย่างจิตะอันนะเกนาธิปันนัตตะสหัตโตมนุตังบวชลุสราตะนี้จ่าတော့ตีดาเวลุบวชลุขณะကိုส่งပြီးတော့เตวีลุဆိုတဲ့အချိန်မှာเกหิตตะตะกันฮอดิเกนสาอารายะคิสะ ဒီပြီဆိုလို့ရှင်သူပိုင်နာပါရှိတယ်။တော့တေချာစဉ်းစားကြည့်။ရာဘူးဘလောက်ချီချီပစ္စယောစာတွေဘလောက်ချမ်းသာချမ်းသာ။ဘာတွေပဲပိုင်ပိုင်။လူတယောက်ဟာမျက်စိနှလုံးလေးမှိတ်ပြီးတော့တေသွားတာနဲ့တပြိုင်နဲ့အဲ့ဒီအခွင့်အရေးကတစ်ခုမှကျမကျန်တော့ဘူး။သူပိုင်နာတစ်ခုမှမရှိတော့။ဒီဆုံးသွားလိုက်တာနဲ့တပြိုင်နဲ့အကုန်လက်လွတ်ဆုံးရှုံးသွား။ နောက်ဆုံးမှာကိုကိုယ်တိုင်ဆောက်ပြီးနေတဲ့အိမ်မောင်အတောင်မှာကြာကြာမထားဘူးတခြားပို့ပြစ်ခံတေချာပိုင်ဆိုင်မှုတွေလည်းအကုန်ဆုံးသက်သွားပြီကိုယ့်အိမ်မောင်တောင်ကိုယ်နေလို့မရတော့ဘူးကိုမိသားစုကလည်းကိုယ့်ကိုခွဲသွားပြီအဲ့တော့မျက်စိလေးနှလုံးမမှိတ်ခင်လေးတော့ဟာဘာတွေပိုင်နေညာတွေပိုင်နေစသဖြင့်ပိုင်ဆိုင်မှုတွေနဲ့ဂုံယူဝင်ကြွားပြီးနေနိုင်တော်လဲပဲ တင်းချင်းတရားနဲ့ရင်ဆိုင်လာလို့ဘဝကိုဆုံးလိုက်ပြီဆိုတဲ့အချိန်ကစပြီးပိုင်ဆိုင်မှုတွေအလုံးဆုံးရှုံးသွားပြီတဲ့ဒါဖြင့်သူပိုင်နာပါရှိတော့ဘာပိုင်နာရှိတော့ကိစ္စအာရာယခေစတိနောင်မောကသွားတာသူတယောက်แท้သွားတော့ဘာယူပြီးတော့အိမ်မောကဆင်းသွားတော့ကာကိုယူသွားလို့ရလားစိတ်နေရွှေတွေယူသွားလို့ရလားပိုက်ဆံတွေယူသွားလို့ရ ဘာသူယူသွားလို့ရတော့နဲ့မိကုန်ထုတ်တာကိဉ္ဟိတတသက္ကံဟောတိဘာကသူပိုင်နာဖြစ်သေးတော့ကိဉ္စအာရာယခေစတိသူဘာကိုယူသွားရတော့ကိဉ္စတအနုကံဟောတိသူ့နောက်မှာလိုက်သွားတာဘာရှိတော့ဆာယဝအနပ္ပယအရေးလိုမခွဲမကွာသူ့နောက်ပါသွားတာဘာရှိတော့ စဉ်းစားခိုင်းတာတော့ငါသိသွားလို့ရှင်ငါပိုင်နာပါရှိတယ်เนาะငါယူသွားလို့ရတာပါရှိတယ်ငါနောက်ကပါလာမှာပါရှိတယ်ဟောဒီအချက်၃ချက်ကိုစဉ်းစားကြည့်အဲ့တော့မြတ်စွာဘုရားကရှင်းပြတယ်ဥပောပုံဉ္စပပင်္စယမစ္စောကုရုတိဣဒလက်ရှိဘဝမှာတဲ့တရဝတ္တဥလူသားတဥဟာ ကောင်းတာလုပ်တယ်မကောင်းတာလုပ်တယ်ကုသလုပ်ငန်းတွေလုပ်တယ်မကောင်းတဲ့လုပ်တွေလုပ်တယ်ကောင်းတဲ့လုပ်တွေလုပ်တယ်အဲ့ဒီကိုလုပ်တဲ့လုပ်ရတည်ပဲတန်ဟိတတသက္ကံဟောတိကိုလုပ်ခဲ့တဲ့အလုပ်တည်ပင်လဲဘာကြောင့်စဉ်းစားကြည့်ကိုလုပ်တာကုသလုပ်မယ်အကုသလုပ်မယ်ကိုယ့်ရင်ထဲမှာဖြစ်သွားပြီ စိတ်ကောင်းနှလုံးကောင်းထားရင်စိတ်ကောင်းနှလုံးကကိုယ့်ရင်ထဲမှာဖြစ်တယ်။ညစ်ပတ်တဲ့စိတ်ဓာတ်တွေမွေးရင်ညစ်ပတ်တဲ့စိတ်ကကိုယ့်ရင်ထဲမှာရှိတယ်။မကောင်းတာပြောတယ်မကောင်းတာလုပ်တယ်ကောင်းတာပြောတယ်ကောင်းတာလုပ်တယ်။ဟောကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ခုနကကိုယ့်ရင်ထဲမှာဖြစ်ခဲ့တဲ့အလုပ်တွေဒီဘဝမှာမသေးခင်လူတွေဟာနေစဉ်နဲ့အများလုပ်တယ်။စိတ်နဲ့ကြံတွေးတယ
ตุ๊ปายเนี่ยอย่าไอ้ห่าไปสิเออดิเนี่ยมาตุ๊เอ็งปายเนี่ยลงแล้วเปียวกาปายเนี่ยลงแล้วเปียวชวนงวยเส้นๆเย็นน่ะดิตุ๊ปายเนี่ยลงแล้วเปียวเนาะปายใส่มุสอล่ะญาติลีนะลงมันไม่ขึ้นไม่ได้เกลิด้วยมาล่ะปายใส่มุฤทธิ์สว่ากုံชื่อเตไล่ทางเนี่ยได้ปายเนี่ยอกลงบามาปายเนาะ ไอ้เฉยมันตู่ป่ายน่ะรู้สรุษิตู่ลุกแค่ได้ลุกแยกเพตู่ป่ายน่ะก้าวน่ะลุกเองก้าวน่ะไม่ก้าวน่ะลุกเองไม่ก้าวน่ะอก้องซูน2မျိုးลุกเอง2မျိုးลุงตู่ป่ายนี่เอ๊ะไอ้ห่าดิเป็นเนี่ยตู่เนี่ยป่ายสัญญาဖြစ်ပြီးတင်စအာရာယခေတ်စတိအဲ့ဟာပဲဟိုဘွားอยู่ตัวလို့ရမယ်နောက်ဆုံးမှာဟိုก้าวเองတော့ချွတ်อยู่ไล่ตีတာเนาะ
แล้วสรุปว่าสวบไปไล่ผู้ชั่วไล่มาเว้ยเตชะสิ่งนกาจีสรุปแล้วชั่วไล่มาเว้ยเลยมาตาเนี่ยนกาจีเนี่ยมากาวมือสรุปชั่วอยู่ไล่ออกมาเออตุบไปใส่มามุฤอกนูอยู่ไล่จ้ะตูอยู่ตั้วลุยาล่ะบ่าสิโดลูเมียนลุยาเนี่ยตะโกมากูไม่ใช่บ่าสิโดลูสรุปว่า ตุลกะเรกุตุกังอาวุธกันนี่เว้ยอะดาเพียงตุนอกไล่ตัวราฉิละบาเรซอเรมีบาสวยမျိုးตาตมี่ดิไล่ลาบะดูว่าไม่ไล่ผู้จานิกันนอกไล่ปูบิเปลี่ยนไล่ลามาเว้ยดาเว้ยโคเป็ดดอปูไล่มาบ่ฮู้เนาะไล่ปูราดาลงมาไล่มาบ่ฮู้ขอลุตุมาไม่ไล่ผู้เอ้อตินสัตตะอนุกันฮอติ ဆာယဝအနပ္ပယသူနဲ့ကပ်ပြီးတော့ပါးနေမှာကတော့သူလောက်ခဲ့တဲ့ကုသိုလ်ကအကုသိုလ်ကမဲတဲ့အဲ့ဒါပဲပါတော့ပရာဟိတကုသိုလ်တွေလောက်ရင်အဲ့ဒီကုသိုလ်တွေကကိုယ်နဲ့ပါသွားမှာမကောင်းတဲ့အကုသိုလ်တွေလောက်ရင်မကောင်းတဲ့အကုသိုလ်တွေကကိုယ်နဲ့တူပါလာမှာဒီလိုဆိုလို့ဆိုပါစို့ဒီဘဝမှာမူရစေဝါတွေသုံးတဲ့အဲ့တေစာကြိုက်အဲ့ဒီမှာကောင်းမှုအကုသိုလ်လောက်ရသည်တည်တဲ့အခါသူနဲ့တူပါ
ပဲငရဲရောက်သွားတဲ့ပဲငရဲကလွတ်ပြီးလွတ်ပြီးရောက်လာတဲ့အခါသူဘာဖြစ်တော့အယူအနှံဖြစ်တယ်။အမှန်အကျိုးလေးနဲ့ပြောမယ်ဆိုအယူအနှံကြက်မပြည့်တဲ့လူလားဖြစ်လား။အဲ့ဒါဟာရဇက်ပဲ။ဆိုးတဲ့ရဇက်တွေကိုရရှိလာ။ဒီလိုဆုံးလို့ရပေါ့နော်။တင်သတ္တအနုကံဟောတိဆာယဝနာပါယိနိ ကိုယ်လုံးတဲ့ကံဒီတာလဲအရေးပမာကိုယ်နဲ့မခွဲမခွာပါလာမှာဖြစ်တယ်ဆိုတာကိုအမြဲတမ်းနှလုံးသွင်းစင်ကြည့်ဖို့ပဲ။ရသော်ဘုရားကိုယ်တိုင်ကလည်းသဗ္ဗိတ္တကမ္မတကသရဝမန္တမြကိုယ်ပိုင်ဥစ္စာဆိုတာကံတာပဲ။ကျန်တာပိုင်ဆိုင်မှုတွေတခဏပဲတဲ့။အတိုင်းတာတစ်ခုရှိတယ်။သာဝရပိုင်ဆိုင်မှုဒီကံတာလင်းဖြစ်တယ်။ တခဏပိုင်ဆိုင်မှုတွေကတော့ပြည့်နေတာယံကမံကရိတန်တိကလျာဏဝါပါပကံဝါတတကမ္မတထာဒါဘောဟိတန်တိကောင်းတာလုတ်လို့မကောင်းတာလုတ်လို့ကုသိုလ်လုတ်လို့အကုသိုလ်လုတ်လို့လုတ်သမ्या တွေရဲ့အကျိုးဆက်အမွေရဇက်ကိုဘယ်သူခံရအောင်ဆိုလုတ်သူပဲခံရမယ်လို့ဒီလိုဆိုတယ် အဲ့ဒါကိုမြတ်စွာဘုရားဟောကြားခြင်းဖြစ်တယ်အဲ့တော့ကိုယ်ကိုမိတ်ဆွေသဘောကိုယ့်ရဲ့မိတ်ဆွေဖြစ်တယ်ဆိုရင်လူဘဝမှာအပြစ်ကင်းအောင်နေပါအပြစ်ကင်းအောင်တွေးပါနော်ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တယ်အများကိုအကျိုးပြုတဲ့အလုပ်ကိုလုပ်မယ်မိမိကိုယ်ကိုအကျိုးပြုတဲ့အလုပ်ကိုလုပ်မယ်အတ္တဟိတပရဟိတ ကိုယ်ကိုလည်းအကျိုးမပြုဘူးသူတော်ဟုတ်လည်းအကျိုးမပြုဘူးဆိုတဲ့အကုသိုလ်လုပ်တွေကရှောင်းမယ်ဒီလိုဆိုလိုတာပေါ့ပြောတဲ့အခါမှာလည်းသူများကိုလည်းအကျိုးပြုတယ်ကိုယ်လည်းအကျိုးပြုတယ်စကားမျိုးပြောမယ်လှုပ်လို့ရှိရင်လည်းကိုယ်လည်းအကျိုးပြုသူတော်ဟုတ်လည်းအကျိုးပြုတယ်အလုပ်မျိုးကိုပဲလှုပ်မယ်လို့ဒါကြောင့်မြတ်စွာဘုရားတိုက်တွန်းတာတတ္တမဂရေယကလျာဏံဒီလို ဘဝတစ်ခုအဆုံးသတ်သွားလို့ရှိရင်ကိုယ်နဲ့အတူပါလာတာကံတာဖြစ်တော့ချောင်းတဲ့ကောင်းတာတွေလုပ်ပါဘဝမှာလူဘဝရရှိတဲ့အခိုက်ကလေးမှာတမိုးရှိမဲ့ကုသိုလ်လုပ်တွေကိုလုပ်ပါနိစ္စယံတံပရာယိကတမလုံးဘဝမှာကောင်းကျိုးချမ်းသာကိုဖြစ်ပွားစေနိုင်တဲ့ကုသိုလ်လုပ်တွေကိုလုပ်ပါ ဘာကြောင့်ဒီလိုတိုက်တွန်းရအောင်ဆိုပုံညာနိပရလောကတမိပဋိဌာဟောတိပါနေတာကုသိုလ်ကောင်းမှုဆိုတာပရလောကရောက်သွားလို့ရှင်ပြုလို့သူတရားတွေအတွက်အာကိုးစရာဖြစ်ပါလိမ့်မယ်အဲ့ဒီအချိန်မှာအမေလဲအာကိုးအမမဟုတ်ဘူးအဖေလဲအာကိုးအမမဟုတ်ဘူးမိသားစုလဲအာကိုးအမမဟုတ်ဘူးကိုလို့တဲ့ကံတရားဒီသားလဲကိုယ့်ရဲ့အာကိုးအားထားရာဖြစ်တယ်လို့ဆိုတာဘုရားမြတ်စွာအတိအလင်းဟောကြားထားတာဒါ
ဘုရားတာဝကအဖြစ်ခံယူကြတဲ့ဘုရားဘာသာဝင်သူတော်စင်တို့ဖို့မြတ်စွာဘုရားရဲ့ဆုံးမစကားပဲဖြစ်တယ်ဗောအဲ့ဒီဆုံးမစကားကိုမိမိတို့ကိုယ်တိုင်လိုက်နာကြတာဖြစ်တယ်အဲ့ဒီလိုက်နာမှအကျိုးဆိုတာပေါ်တာဖြစ်တယ်ရောဂါဝေဒနာဖြစ်နေတဲ့ပုဂ္ဂိုလ်ဒီစေပယ်ဆရာတัจ ชาวยามาเนี่ยชาวมาอุปโยมเต้ายามเมซีอุปิเมเสมมันตอกไปชาวยามาฤาชาวเมซาวมาชาวเมซีดีลุนาหายอกเปี่ยวมาเวทุตุเวยัสสวะพะยาเยตะบี้ตาวกะอะภิคันอยู่จะได้พุทธะบันดาวินตุรสินิยัสสวะพะยากะธรรมก้องมุไม่ลุเนี่ยชาวอากุตุมันตะเมชาวยามะกุตุมันตะเมภิสงอลงอะเมลุ ကိုယ်စိတ်လေးကိုဖြူစင်အောင်ထားရမယ်လို့ဒီလိုဆုံးမဩဝါဒပေးတာမိမိကိုယ်တိုင်ကအာဟုတုကိုရှောင်ကျင်ခြင်းကုသမှန်သမျှကုသနာမှာပြည့်စုံအောင်ကြိုးစားအထောက်ခြင်းနဲ့စိတ်ဖြူစင်အောင်ထားခြင်းလို့ဆိုတဲ့အလုပ်တွေကိုကိုယ်ကိုယ်တိုင်လုပ်မှသာလေကောင်းကျိုးချမ်းသာဆိုတာတွေကိုရရှိမှာဖြစ်တယ်တရားချစ်ခင်သူတော်စင်ပရိသတ်အပေါင်းတို့ มิมิโกไรมิมิเยยันตุบ่ผิดปาสิเนี่ยสรอากุโตลุ่ชิ้นเพมิมิโกไรนี่มิมิเยยันตุผิดหยอกตั้วหน่ายเนี่ยลูกว่ายาได้ฉายขึ้นมากุโตกองมุลุ่มมาตาเลยมิมิโกไรมิมิเยไม่สวยอสิผิดล่ะมาผิดเก้าญูชันน่ะโหยาจินรู้สิมิมิเยไม่สวยปะมามิมิโกไรเยมิมิไม่สวยผิดล่ะบ่ด้วย ကုသိုလ်ကောင်းမှုကလည်းလုပ်ပြီးဘဝမှာအပြစ်ကင်းအောင်နေပြီးကြီးမားသောစိတ်ဆန္ဒပြင်းထန်သောလုံလဝီရိယကြံ့ခိုင်သောစိတ်ထားမြင့်မားသောအတိတရားတို့ဖြင့်ဘဝကြီးပွားရေးကိုတို့တွေချိုးစားအထောက်ကြမှာဖြစ်တယ်ဒါကြောင့်မြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းတို့တွေမိမိကိုယ်တိုင်မိမိရဲ့ယံသူမဖြစ်အောင်မိတ်ဆွေဖြစ်ရအောင် จิตต้องณีทัญญะเมลุโกสิโกสิตันไนทันฉะปิยะพุทธะเยสงฆ์มาไตไล่นาจิตต้องနိုင်ญะပါစေကုန်တည်းသာသုသာသုသာသုမေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာပေးရန်กว่าပေးရန်กว่าฉันตาจะပါစေ တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံ ရင်ကြံကြပါစေရင်ကြံကြပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေ ဖုန်လန္တသုခပင်ငယ်စာမေတ္တာပုန်ရင်တို့သင်္ကမမနောတရာတိတဝိတံပဝါယံတုဒုက္ခနကမေတ္တာပုန်ရင်တို့သင်္ကမစုပေါင်းဖို့အမေတ္တာတဟူရောင်ယူပဝင်းဝေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဝိတံခြင်းမဲ့ဥဒုံလုံးလုံးများစွာတတ္တဝါတို့၏ မနောတရာတိမြမြဖြူစင်အေကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထောင်ရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာဂျာပန်တို့သည်ဖုံးလန်တာဝန္တာရှင်မြို့ဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ ตุกันตะกา4อ้อม4เดยอเสตินเปญปิติดีหุโตยะนันโนติปวายันตุก้องซวะเมตุยไจลัน่ยฤดีจะบาสิคงตะดี
Alo soja. Shimpeya. Shimpeya. Yadvi do do di. Yadvi do do di. Dhamma adinya. Dhamma adinya. Yashima dali. Yashima dali. Vivan chanago. Vivan Dhamma adinya. Yashi zeya. Jitan jaliye. Dhamma dhavi. Sen jimpa. Yulo jayue. Amada dhana. Dhamma dhana. Daya lurogo. Peluja bago I. Yaromyako Yodelimya Swa Mamadada Ayodhaliye Najaja Bago I Yaromyako Tatava Utu Suzuruche Uzoja Bago I Yene yaku Atobulo jayato Dea hoyaji Dhamma didana Dea nayaji Dhamma dhavana Dea dogu Pindu yaji Dhamma dana Dea dogu Uzoyaji, Dhamma Buddha, Kudu Sirana, Ashavya Dudi, Dokha Kade, Chonye Yama, Yane Bai, Ajahn Taoba, Shiba Zida, Shimpeya, Ikamui, Apo-bha-gha-go, Ami-apha, Apo-apha, Siyadama-ma-sa-ve, Gavadu-gavada, Lunabhyamma, Tadva-mya-du-a, Amya-amya, Vingha-bha-go-i, Atu-abhshin, Daya-we-chimbaya, Iriyane, On-chimbacha, Yadidadu-nai, Sijakono, Na-bhau-nu-a, Amya-amya, Vingha-bha-go-i, Kudu-amya, Bodhiyaja Gondi Pshive Bodhsai Nipsha Chandajati Pshija Bhaji Gondari